ပိုက်ဆန်တဲ့လူသားဆန်မှုကိုရွေးချယ်ခဲ့သူမြန်မာလူငယ်လေးဆိုင်ကယ်တိုင်းမှုကိုအာမခံမခေါ်ပဲကိုယ်တိုင်အကောင်အချခံပင်ပေးခဲ့သည့်စိတ်ထားမြင့်မြတ်သောထိုင်းအမျိုးသားတူထိုင်းနိုင်ငံမှာအလုပ်လာလုပ်နေတဲ့အသက်16နှစ်အရွယ်မြန်မာလူငယ်လေးတူဟာမတော်တဆမှုတစ်ခုကြောင့်ထိုင်းအမျိုးသားတူရဲ့ကားနောက်ပိုင်းကိုအရှိန်ပြင်းစွာဝင်တိုက်မိခဲ့ပါတယ်။ပုံမှန်ဆိုရင်တော့လော်ကျင်းငယ်အမြောက်အများပေးဆောင်ရမှာဖြစ်ပေမဲ့ကားပိုက်ရှင်ထိုင်းအမျိုးသားရဲ့လူသားဆန်တဲ့ဆုံဖြစ်ချက်ကတော့အားလုံးကိုကြည်နူးစေခဲ့ပါတယ်။ထိုင်းအမျိုးသားပြောကြားခဲ့သည့်စကားများဒီကလေးကအသက်19နှစ်ပဲရှိသေးတယ်။မိသားစုစားဝတ်နေရေးအတွက်မိဘတွေနဲ့ဝေးရမှာလာပြီးပိုက်ဆံရှာနေရတာပါ။သူ့လာစားကတန်းကျော်လေးပဲရှိတာ။တကယ်လို့ကျွန်တော်ကအာမခံ insurance ခေါ်လိုက်ရင်ကျွန်တော်အတွက်ကားပင်ခါမကွန်တော့ပေမဲ့အာမခံကုမ္ပဏီကသူ့စီမှာပိုက်ဆံတွေအတင်းတောင်းမှာပဲ။သူ့မှာဆိုင်ကယ်လိုင်စင်ရောအာမခံရောမရှိဘူးလေ။ကားပိုင်ရှင်ဟာကိုသေးသွားရီဘာမှယူသွားလို့မရဘူး။အသက်ရှင်နေတော့မှကောင်းတာလေးတွေပဲလှုပ်သွားချင်တယ်ဆိုတဲ့စိတ်ထားနဲ့အာမခံမခေါ်ပဲကားပင်စိတ်အားလုံးကိုသူ့ဘာသာသူအကုန်အကြခံဖို့ဆုံးဖြတ်ခဲ့တာပါ။တယောက်နဲ့တယောက်ချစ်ချင်းမေတ္တာတွေထားရှိကြဖို့တိုက်တွန်းသွားတဲ့ဒီထိုင်းအမျိုးသားရဲ့စိတ်ဓာတ်ဟာအလွန်ပဲလေးစားဖို့ကောင်းလာပါတယ်။လောကမှာဒီလိုလူကောင်းသူကောင်းတွေလည်းရှိပါသေးတယ်ရှင်။ဒီဖြစ်စဉ်လေးကိုကြည့်ပြီးတော့သင်ခန်းစာလေးတစ်ခုတော့မဖြစ်မနေယူသွားပေးပါ။ကြည့်ရှုသူမိဘပြည်သူတို့ရေ။